အဲ့တော့ဆရာတို့ဒီသင်ခန်းစာလေးထပ်ဆံမယ်ပေါ့နော်အဲ့တော့သင်ခန်းစာလေးထပ်ဆံမယ်ဆိုကျွန်တော်တို့ဒီ line segment 2နဲ့ဒီ R2 လေးကိုကျွန်တော်လည်းပြပြမယ်ဥပမာ line segment 2ဆိုတာကိုကျွန်တော်ဒီမှာဖိတယ်အဲ့တော့တစ်ချက်နှိပ်လိုက်မယ်ဆိုလို့ချင်းကိုကဘယ်လောက် point သွားခြင်းလဲဘယ်လောက် angle အချိုးအစားနဲ့သွားခြင်းတဲ့သွားခြင်းလားထောင်သွားခြင်းလားဘေးတစ်ဆောင်သွားခြင်းလားပေါ့နော်ကိုသွားခြင်းတဲ့ပုံစံကြိုက်ပြီဆို okay နှိပ်လိုက်ပေါ့ဒါထွက်လာမှာပေါ့နော်ကျွန်တော်တို့အဲ့လိုမျိုးမဟုတ်ကိုကိုယ်တိုင်ဆွဲခြင်းတယ်ဆိုလို့ချင်းတော့ဒါကိုယ်တိုင်ဖိဆွဲလို့ရတယ်အဲ့တော့တစ်ဖြောင်နဲ့ဖြစ်ခြင်းနဲ့90 degree ဆိုလို့ချင်းရှစ်ကိုဖိပြီးကျွန်တော်ထောင်ဆွဲမယ်အလျားလည်းဖြစ်စင်တယ်ဆိုလို့ချင်းလည်းရှစ်ကိုဖိပြီးတော့မှဆွဲလိုက်မယ်ဆိုကျွန်တော်တို့တစ်ဖြောင်နဲ့ဖြစ်ပါမယ်အဲ့ဒါကတော့ကျွန်တော်တို့တွေဒါ line 2ပဲဖြစ်ပါတယ် line segment 2ပေါ့နော်ဒီ R2 ကတော့ကျွန်တော်မြင်းကွေးတွေပါအဲ့တိုင်းပဲကျွန်တော်တို့ click တစ်ချက်တည်းနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်ကွင်းမလဲ x win ကို y win ကိုတွေတတ်မှတ်ပြီးတော့မှကိုတတ်မှတ်တခုတတ်မှတ်ပေါ့နော် point တခုတတ်မှတ်ပြီးတော့ကိုကွေးခြင်းတဲ့ဟာရပြီဆို okay နှိပ်လိုက်သူကကွေးပေးထားတယ်ပေါ့အဲ့လိုမှမဟုတ်ကိုယ်တိုင်ကွေးခြင်းနဲ့နော်ဆွဲလို့ရတယ်ဒီ mouse နဲ့ဖိပြီးတော့မှကိုလိုချင်တဲ့အချိုးအစားကိုသွားခြင်းတဲ့ပုံစံချိုးချလို့ရတယ်ပေါ့နော်ဒါပေမဲ့ပုံတွေတော်တော်များများတော့တကယ် logo တွေဆွဲကမှာ guideline အတိအကျနဲ့အချိုးအစားစနစ်ကျသွားတာဖြစ်တဲ့အတွက်တခါလေတော့ကျွန်တော် click တစ်ချက်ထောက်ပြီးကိုသွားခြင်းတဲ့ point ကိုသွားခြင်းတဲ့အချိုးအစားကိုဒီမှာရွေးချယ်ပြီးတော့မှ okay လေးနှိပ်ပေးလိုက်တာနဲ့ကျွန်တော်ထွက်လာမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ line segment 2နဲ့ R2 ကိုနားလည်မယ်လို့ထင်တယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ဒီ pencil 2ကိုကျွန်တော်ပြပြပါမယ်အဲ့တော့ pencil 2ကိုပြောရတဲ့ကျွန်တော် smooth 2တို့ eraser 2တို့ကျွန်တော်သိထားရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် pencil 2ကတော့ကျွန်တော်တို့ဒီမှာပေါ့နော်အဲ့တော့ပုံလေးတစ်ပုံဒါကျွန်တော်ချစ်ပြီးဆွဲလိုက်တယ်ပေါ့ဆွဲလိုက်တဲ့အခါမှာကျွန်တော်တို့ဒါ pencil 2တွေနဲ့ကျွန်တော်တို့ဆွဲပါတယ်ပုံလေးအဲ့တော့ဒါပေမဲ့ pencil 2နဲ့ဆွဲပြီးတော့မှကျွန်တော်ချောချောမွေ့ဖြစ်ချင်တယ်ဆိုသူ smooth 2ခေါ်လိုက်တယ်ကျွန်တော် smooth 2နဲ့ကြည်တာနော်အဲ့တော့ကျွန်တော်ဒီ light ချော်တယ်အော်တွေ့လားနည်းနည်းတီးတတလေးချော်လာနော် smooth 2နဲ့လိုက်ပြီးတော့မှကျွန်တော်တို့ချော်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုကတော့ eraser pad eraser 2ပါ pad eraser 2ကတော့ကျွန်တော်မလိုချင်တဲ့အပန်းကိုဖြတ်တာပါဒါကျွန်တော်မလိုချင်တဲ့အပန်းကိုဆွဲဖိပြီးတော့မှဖြတ်လိုက်ရမယ်သူကနဲ့အဲ့တော့မလိုချင်တဲ့အပန်းကိုကျွန်တော်ဆွဲဖြတ်ပေးပါတယ်နဲ့အဲ့လိုမျိုးနဲ့ကျွန်တော်သုံးပါတယ်အဲ့တော့ pencil 2ကိုသုံးတဲ့အခါမှာတဲ့ကျွန်တော်တို့တွေကဥပမာပြကျွန်တော်တို့ဒီမှာ pencil 2နဲ့သုံးလိုက်တယ်အဲ့တော့ smooth 2ကိုခေါ်ခြင်းတယ်ဆိုကျွန်တော်တို့အဲ့တော့ကျွန်တော်တို့ဘာဖိလိုက်လဲဆိုလို့ချင်း order ကိုဖိလိုက်တဲ့အခါမှာ smooth 2ရပါတယ်ဒါ shortcut ကိုကျွန်တော်ပြနေတာနော်ဒါ smooth 2ပါစောတော့ကကျွန်တော်တို့ဒီကနေသွားရွေးတယ် smooth 2ကိုအဲ့လိုမျိုးပေါ့နော်အခုလောဆယ် smooth 2ကိုဒီကနေ order ဖိပြီးတော့လဲကျွန်တော်တို့ချောမွေးလို့ရပါပြီဒါပေမဲ့ pencil 2ကိုကြတော့ကျွန်တော် pencil 2ကိုပြန်နှိပ်မယ် pencil 2ကကြကျွန်တော်တို့လိုချင်တယ်လို့မျိုးပုံစံတွေ꿰ပလိုက်လို့ရတယ်ပြန်ပြောင်းပလိုက်လို့ရတယ်ရောင်းနေတဲ့နေရာနဲ့ပုံစံပြန်ပြောင်းပလိုက်လို့ရတယ်ဒါ pencil 2ရဲ့ကျွန်တော်ထူးခြားချက်ကလေးပေါ့နော်ကိုလုံးနေတဲ့အပိုင်းလေးကိုမှထပ်ပြီးတော့ပြန်ချောမွေးခြင်းနဲ့ order ကိုဖိတယ်ကျွန်တော်တို့ light ပုတ်ပေးလိုက်တယ်အပေါ်ကနေ light ပုတ်ပေးလိုက်ရုံပဲချောမွေးသွားမယ်အဲ့ဒါကိုမကြောက်ဘူးဖြတ်မယ်ဆိုလို့ရှိရင်တော့ကျွန်တော် eraser 2ကိုနှိပ်တယ်ကျွန်တော်တို့ဒီမှာ live ပြီးတော့မှကိုမလိုချင်တဲ့အပိုင်းတွေ live ပုတ်ပြီးဖြတ်ပလိုက်တယ်ဖိပြီးဖြတ်ပလိုက်တယ်နော်အဲ့တော့ကျွန်တော်အဲ့လိုဖြတ်ပလိုက်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ pencil 2 smooth 2 pad eraser 2ကိုနားလည်မယ်လို့ထင်တယ်နောက်တစ်ခုကတော့ကျွန်တော် pen 2ပါအခုလောဆယ်ကျွန်တော်တရားရအကုန် delete ဖြတ်လိုက်အောင်နော်ရှုံနေမှာမို့လို့အဲ့တော့ကျွန်တော်တို့ဒီ pen 2ကိုပြောမယ်ဆိုတာ ਨੇ add anchor point တို့ delete anchor point 2တို့ convert anchor point တို့အဲ့ဒါသိဖို့လိုတယ်ဥပမာ pen 2ကကျွန်တော်ဘယ်နေရာမှာသုံးလဲမြင်းဖြောင်းနေမှာသုံးတယ်ဒီလိုအမြင်းဖြောင်းနေမှာကျွန်တော်သွားတဲ့အခါမှာသုံးတယ်ပေါ့အဲ့တော့အဲ့တိုင်းပဲကျွန်တော်တို့ရဲ့ add anchor point ဆိုတော့ကျွန်တော် point တွေထပ်တိုးခြင်းတဲ့အခါမျိုးမှာသုံးတယ်ဒီမှာတစ် point တိုးမယ်ဒီမှာနောက်တစ် point တိုးမယ်ဒီမှာနောက်တစ် point တိုးမယ်နောက်တစ် point နောက်တစ် point point တွေတိုးတဲ့အခါမျိုးမှာသုံးတယ်အဲ့ point တွေကလည်းဘယ်လိုသုံးရလဲဆိုတော့ကျွန်တော်ပြောပြပေးမယ်နော်အဲ့တော့အဲ့တိုင်း delete anchor point ကိုမလိုချင်တဲ့အဲ့ဒီ point တွေတိုးထားတဲ့ဟာတွေ live ဖြုတ်လိုက်ဒါဆိုဖြုတ်လိုက်တယ်တိုးသွားဒီ point ကိုဖြုတ်လိုက်ပြတ်သွားတယ်နော်အဲ့ကျွန်တော်အလဲက point တွေဖြုတ်လိုက်လို့ရတယ်ဖြုတ်လိုက်လို့ရကိုမလိုချင်တဲ့ point တွေကို live ဖြုတ်လိုက်လို့ရအနှုတ်နဲ့ live ဖြုတ်တယ်ပေါ့ဒါဆိုလို့ရှိရင် minus တည်ပြီးနော် delete anchor point တည်ပြီး add anchor point နောက်တော့ convert anchor point ကကျတော့ကျွန်တော်တို့ဒီ point တွေရှိတယ်အဲ့ point တွေကိုကျွန်တော်တို့ကကိုလိုချင်တဲ့ပုံစံပြောင်းချင်တဲ့အခါမျိုးမှာကျွန်တော်တို့အဲ့convert anchor point ပေါ့နော်ဒီ convert anchor point ကိုနှိပ်တယ်နှိပ်ပြီးတော့ကျွန်တော်တို့ဒီ point လေးပုံမှာ mouse လေးနဲ့ဖိပြီးဆွဲလိုက်တယ်ကိုလိုချင်တဲ့ပုံစံတွေအချိုးစစ်တွေကျွန်တော်တို့ချိုးချလို့ရတယ်ကိုလိုချင်တဲ့ပုံစံတွေကျွန်တော်ပြောင်းလို့ရတယ်ဒီဘက်ဒီမှာလည်းပဲကိုပြောင်းချင်တဲ့ပုံစံတွေပြောင်းလို့ရပါမယ်
အဲကြောင့်မို့ကျွန်တော်တို့ဒီပုံတွေသုံးတဲ့အခါမှာတော့ကျွန်တော်တို့ဒီ tool တွေကpan tool လို့နော်အဲ့တော့ဒီ convert anchor point တော့အများနဲ့သုံးနေရမှာပါအဲ့တော့ကျွန်တော်တို့ဒီနေရာမှာတော့ပုံစံနဲ့တော့ပြောင်းလို့ရတယ်ဒါပေမဲ့ဒီ point တွေကိုရွှေ့ကျင်တယ်ဆိုလို့ရှိရင်ကျွန်တော် direct selection tool ကိုယူရပါတယ် direct selection tool ကိုနှိပ်ပြီးတော့မှကျွန်တော်ရွှေ့လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က pan tool ကိုယူရင်းနဲ့မှာဒီ direct selection tool ဒီ point တွေကိုရွှေ့ကျင်တယ်ဆိုဘယ်လိုသုံးရမလဲအဲ့တော့ကျွန်တော်ပြပြမယ်နော်အခုကျွန်တော်တို့ pan tool ကိုသုံးမယ်ဒီမှာတစ် point ချတယ်ဒီမှာတစ် point ဆွဲတယ်ဒီမှာတစ် point ဆွဲတယ်ဒီမှာ point ဆွဲလိုက်တယ်ဆွဲပြီးတော့မှကျွန်တော်တို့တွေကဒီpoint ကိုသွားခြင်းနဲ့ direct selection tool ကိုသွားခြင်းနဲ့ pan tool ကနေတစ်ဆင့်ဆိုကျွန်တော်တို့တွေကဘယ်လိုအရင်လုံးကလဲဆို direct selection tool ကိုနှိပ်ပြီးတော့မှ pan tool ကိုပြန်သွားနှိပ်အရေးကြီးတယ်နော်ပြန်ပြောမယ်နော်direct selection tool ကိုအရင်နှိပ်ပြီးတော့မှကျွန်တော်တို့ pan tool ကိုပြန်သွားနှိပ်ပြီးတော့အခါမှာကျွန်တော်တို့က control ကျွန်တော်တို့ keyboard မှာ control နှိပ်လိုက်တာနဲ့တွေ့လိုက် direct selection tool တန်းရောက်တယ်အဲ့တော့တစ်ခါကြလို့ရှိရင်တို့တွေကကွာဒီမှာ pan tool ကိုနှိပ်လိုက် direct selection tool ကိုနှိပ်လိုက် pan tool ကိုနှိပ်လိုက် direct selection tool ကိုနှိပ်လိုက်နဲ့အဲ့လိုမျိုးပြဿနာဖြစ်နေတတ်တယ်အဲ့တော့တို့ရဲ့ direct selection tool ကိုအရင်ရွေးပြီးသွားလို့ရှိရင် pan tool ကိုသွားအဲ့လိုသွားလိုက်လို့အခါမှာတို့ရဲ့ shortcut က control နှိပ်လိုက်တာနဲ့ဒီမှာတို့ရဲ့ anchor point တွေရွှေ့လို့ရပြီအဲ့မှာနောက်တစ်ထပ်ပြီးတော့မှလှုပ်ချင်သေးဆို order ကိုဖိလိုက်ကွေးမယ်ကွေးလို့ရတယ်တခုချင်းစီနော်ဒီဟာလေးက pan tool ကိုနားလည်တော်တော်လေးအဆင်ပြေပြီအဲ့တော့တချို့ကြတော့ဒီ direct selection ကိုသွားခြင်းတယ်ဒါပေမဲ့ဆရာကျမတော့ control ကိုဖိလိုက်တယ် direct selection tool မရဘူးဘယ်လိုမျိုး error တက်တယ်လဲဥပမာပြကျွန်တော် move tool ကိုယူထားတယ် move tool ကိုယူထားကျွန်တော် pan tool ကိုယူတယ် pan tool ကိုယူလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဒီ point တွေရွှေ့ခြင်းတယ်ကျွန်တော် control ဖိလိုက်တယ်control ဖိလိုက်တဲ့အခါမှာကျွန်တော်တို့တွေက direct selection tool မရောက်ပဲ move tool ဖြစ်သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေက control ဖိလိုက်တဲ့အခါမှာကိုသွားခြင်းတဲ့ tool ကိုပြန်ပြီး back ဆုပ်ဖို့အတွက်ဒီ direct selection tool အရင်နှိပ်ရတယ်နှိပ်ပြီးတော့မှ pan tool နှိပ်အဲ့အချိန်မှာကျွန်တော် control ပြန်ဖိကြည့်မယ်ဒီလားအဲ့ကြတော့မှကျွန်တော်တို့ direct selection tool ကိုကျွန်တော်တို့ပြန်ရောက်မယ်ပေါ့နော်ဒီ direct selection point ကိုပြန်ရောက်မှာဖြစ်ပါတယ်အဲကြောင့်လို့ကျွန်တော်တို့ဒီ move tool နဲ့ direct selection tool ကိုကျွန်တော်တို့ဒါအရေးကြီးတယ် direct selection tool လုပ်ပြီးတော့မှကျွန်တော်တို့ pan tool ကိုသုံးစေခြင်းနဲ့အဲ့ချိန်ပြီးတော့မှကျွန်တော်တို့တွေက direct selection tool ခေါ်ခြင်းလို့ဆိုရင် control ဖိပြီးခေါ်တယ်ဒါဆိုလို့ရှိရင်တော့ဒီအပိုင်းကိုနားလည်မယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့တွေနောက်အပိုင်းမှာတော့ဘာတွေပြောပြပေးသွားမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ color ဖြည့်တာတွေပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီအပိုင်းမှာတော့ပုံတွေကိုအကာလာဖြည့်တာတွေ fade တွေ stroke တွေသုံးတာတွေပြီးတော့ gradient color ထည့်တယ်ပြောပြပေးဥပမာပြဆရာဒီတဲကနေပြီးတော့ star 2လေးယူလိုက်တယ်ပုံလေးဆွဲလိုက်တယ်ပေါ့ကွာပုံလေးပုံဆွဲလိုက်တယ်ဒီအလဲမှာ fade color အညူရောင်ဖြစ်နေကိုကအယောင်ပြောင်းတဲ့နေရာ3နေရာရှိတယ်ဒီဘက်တောင်းမှာpanel box ကနေပြီးတော့တို့တွေအယောင်ပြောင်းလို့ရတယ်အနီရောင်ဆိုအနီရောင်အဝါရောင်ဆိုအဝါရောင်ပေါ့နော်ကိုပြောင်းခြင်းနဲ့အယောင်ပြောင်းလို့ရတယ်အဲ့တော့ base stroke ကိုပြောင်းခြင်းနဲ့ဆိုလို့ကျွန်တော်ဒီမှာ base stroke color ပါမပြသူထင်ရှားဖြစ်အောင်အနီရောင်လေးလုပ်လိုက်မယ်အနီရောင်ဆိုပေမဲ့တို့တွေကမြင်မနေရအောင်ဘာကြောင့်လဲတို့က point ကဒီမှာ1ပဲရှိတော့သူကသေးနေတယ်မမြင်အောင်အဲ့ဒါကိုကြီးခြင်းနဲ့တို့ရအမှာတင်လိုက်တယ်ပေါ့နော်အဲ့ဒါဆိုကြီးမမဖြစ်သွားတာကိုတွေ့ရလိမ့်မယ်နော်အဲ့တော့တို့ရဲ့အကြိုက်လိုပုံစံမျိုးဒီလိုအဆွေဆောင်ထည့်လို့ရတယ်အဲ့ဒါတခုပေါ့အဲ့တော့အဲ့မှာပြောင်းလို့ရသူဒီမှာလည်းပဲအယောင်တွေပြောင်းလို့ရဒီမှာကျွန်တော်တို့ဒါဆိုလို့ရှိရင်ဒါ fade color ဒါကကြတော့ဒီပေါ့နော်ကျွန်တော်တို့ stroke color ပေါ့ဒီဟာကို stroke ကိုနှိပ်လိုက်မယ်ဆို stroke box လေးကအပေါ်ကြွလာတွေ့ရလိမ့်မယ်ဒီဟာကိုနှိပ်လိုက်ရင်အစိမ်းရောင် box လေးကအပေါ်ကြွလာဒါကြ fail ပေါ့နော်အဲ့ဒါမဲ့ fail နှစ်ချက်ခေါက်လိုက်မယ်အဲ့တော့ကိုလိုချင်တဲ့အယောင်တွေထည့်လို့ရတယ် okay အဲ့ဒါမဲ့ border stroke ကိုလည်းပဲ border ကိုလည်းပဲတို့တွေပြောင်းချင်တယ်နှစ်ချက်ခေါက်လိုက်မယ်ကိုအယောင်ပြောင်းလို့ရတယ်အစိမ်းရောင်ဆိုအစိမ်းရောင်အနီရောင်ဆိုတယ်အဲ့တော့ဒီကနေလည်းပြောင်းလို့ရလို့ကျွန်တော်ဒီကနေလည်းတော့ပြောင်းလို့ရတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့မှဒီ border လေးပြောင်းလို့ရတယ်ပြီးတော့အထက်က fill ကိုပြောင်းမယ်ဆို fill ကိုနှိပ်ပြီးတော့မှတို့တွေဒီကနေအယောင်ပြောင်းလို့ရတယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့တွေသုံးပါတယ်အယောင်တွေအဲ့လိုမျိုးထည့်ကြပါတယ်နောက်တစ်ခုကကျွန်တော်တို့ guardian color တွေထည့်တာပေါ့နော်အယောင်ပြေးလေးတွေထည့်တယ် guardian color ကိုထည့်တော့မယ်ဆိုကျွန်တော်ဒီ view ထဲကနေပြီးတော့မှ guardian ဆိုပြီးတော့မှရှာကြည့်ဒါမှမဟုတ် window ထဲမှာရှိမယ်ပေါ့နော်ဒီမှာ guardian ဆိုပြီးတော့မှအဲ့ဒါလေးနှိပ်လိုက်မယ်အဲ့ဒါလေးနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီ guardian box လေးတွေ့ရလိမ့်မယ်အဲ့ guardian box လေးကတော့ကျွန်တော်တို့တွေဒီမှာဒီ guardian box ကိုယူသုံးတာပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ border ကိုနှိပ်ထားတဲ့အတွက်ဒီ guardian box ကဘယ်မှာပဲဝင်လာလဲဆို border မှာဝင်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ border မှာဒီ stroke မှာဝင်သွားတယ်အယောင်လေးထည့်ခြင်းနဲ့အဲ့တော့ guardian box ကိုတေးကြရှင်းပြခြင်းနဲ့ကျွန်တော်ဆွဲထုတ်လိုက်မယ်
ပြီးတော့မှကျွန်တော်ပြန်ထည့်မယ်နော်ဒီထဲပြန်ထည့်ထားလို့ရတယ်အဲ့တော့ကိုလိုတလို့ယူသုံးလို့ရတယ်ကွာဒီ box တွေကရွှေ့လို့လေရအဲ့တော့အယောင်ထည့်ခြင်းနဲ့ကျွန်တော်ဒီမှာနှစ်ချက်နှိပ်တယ်နော်အဲ့တော့ဘယ်လိုအယောင်မျိုးထည့်မှာလဲကိုထည့်ခြင်းတဲ့အယောင်မှာကျွန်တော်ခဏနော်ဒီမှာနှစ်ချက်နှိပ်လိုက်တယ်color box လေးကိုနှိပ်လိုက်နော် color box လေးကိုနှိပ်ပြီးကိုကဘယ်လိုအယောင်မျိုးထည့်ခြင်းလဲပေါ့ဟိုကိုထည့်ခြင်းတဲ့အယောင်ပြေးလေးကိုယူရတယ်ဒါပထမအယောင်အဲ့တိုင်းမှာဒီဘက်ကအနက်မထည့်ခြင်းဘူးအဲ့တော့ဒီဘက်ကအယောင်လေးနှိပ်တယ်အညူရောင်လားအနီရောင်လားအဲ့ဒါလိုအယောင်လေးယူရတယ်အဲ့လိုပဲနောက်ထပ်အယောင်လေးထပ်ထည့်ခြင်းတယ်ဒီမှာ click ထည့်ခြင်းတဲ့နေရာအပေါင်းလေးနှိပ်လိုက်ရုံပဲအဲ့မှာ click နှစ်ချက်နှိပ်အယောင်လေးယူနော်အဲ့တော့ကျွန်တော်ထပ်ထည့်တာပေါ့တရားလေးရနော်အဲ့လိုမျိုးနဲ့ကျွန်တော်တို့အယောင်လေးထပ်ထည့်ပြီးတော့မှဒါ border ကိုအယောင်ပြေးထည့်တာအဲ့တော့ကျွန်တော်တို့တွေကဒီပေါ့နော် fill ကိုအယောင်ပြေးထည့်ခြင်းတယ်ဘယ်လိုလုပ်အောင်လဲရှင်းရှင်းလေးပဲကျွန်တော်ဒီမှာ border ကိုstroke ကိုနှိပ်ထားတဲ့အတွက် stroke တို့ border တို့ရွေးထားတဲ့အတွက် stroke တို့ border တို့အယောင်ပြေးဝင်နေအဲ့တော့ fill ဖြည့်ခြင်းတယ် fill ကိုနှိပ်လိုက်နှိပ်ပြီးတော့မှကျွန်တော်တို့ဒီမှာအယောင်ပြေးလာထည့်မယ်ပေါ့နော်အဲ့မှာပဲ fill မှာလည်းပဲအယောင်ပြေးဝင်နေအဲ့လိုအရင်မကြိုက်ဘူးနှုတ်ချင်တယ်ဆိုတရားကိုဆွဲပြီးဖြုတ်လိုက်ရုံပဲဖိပြီးဖြုတ်လိုက်နော်အဲ့တော့အယောင်ပြောင်းခြင်းနဲ့ဒီမှာနှစ်ချက်နဲ့ဒီမှာအယောင်ထည့်တယ်နော်အဲ့တော့နှစ်ချက်နဲ့ဒီမှာအယောင်ထည့်တယ်အဲ့တော့မှအယောင်ထပ်တိုးခြင်းနဲ့တိုးလို့ရတယ်နော်အဲ့တော့အယောင်တွေထပ်ထည့်လို့ရတယ်4 5 6ရောင်ကိုကြိုက်သလိုကိုကျေနပ်သလိုကိုလိုချင်သလိုအယောင်တွေထပ်ထည့်လို့ရပါတယ်မကြိုက်ဘူးဆိုရင်ဆွဲဖြုတ်လို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအပေါ်မှာ linear ဆိုတာကတော့ဒီလိုသွားတယ် radial ကတော့စဝိုင်းပုံစံသွားတယ်linear ဒီလိုသွားတယ်နောက်တစ်ခုက direction ကဘယ်လိုပုံစံသွားချင်တာလဲကိုသွားချင်တဲ့ direction degree တွေအဆွေအဆောင်တွေကျွန်တော်တို့ဒီဘက်မှာရွေးချယ်လို့ရတယ်ကိုသွားချင်တဲ့ပုံစံကိုသွားလို့ရတယ်ပေါ့အဲ့တော့ကျွန်တော်ဒီ box လေးကိုအထဲထဲပြန်ထည့်လိုက်မယ်guardian color box လေးအဲ့တော့ကျွန်တော်ဒီ box ကိုမသုံးချင်ကိုယ်တိုင်ဆွဲပြီးသုံးချင်တယ်ဆိုကျွန်တော်ဒီဘက်မှာရှိတယ်အဲ့တော့ကျွန်တော်ဒီမှာ guardian 2ဆိုတာရှိတယ်အဲ့ဒါကိုယူပြီးတော့မှကျွန်တော်ကိုလိုချင်တဲ့ design ပုံစံဆွဲလို့ရတယ်အဲ့တော့အဲ့ထဲမှာကျွန်တော်တို့ဒီမှာguardian မှာတော့ကျွန်တော်ထည့်ထားတဲ့အယောင်တွေဒီထဲမှာပါနေတယ်ပေါ်နေမလိုချင်ဘူးဆွဲဖြုတ်လိုက်လို့ရတယ်ဒီမှာဆွဲဖြုတ်လိုက်လို့ရထည့်ခြင်းနဲ့ click နှစ်ချက်တောက်လိုက်ထည့်ခြင်းနဲ့နေအောင်ကလေးနှစ်ချက်တောက်အယောင်လေးတွေယူနော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကလေးနှစ်ချက်ထည့်ခြင်းတဲ့နေရာအပေါင်းလေးကလေးနှစ်ချက်တောက်အယောင်လေးတွေယူထည့်ခြင်းတဲ့နေရာကိုကျွန်တော်တို့ယူသုံးလို့ရတယ်လှည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့တွေဒီကတော့ရွှေ့ရစင်တာပေါ့နော်တွေ့လားဒီကိုရွှေ့လိုက်တဲ့ပုံမှာမူတည်ပြီးတော့မှအယောင်တွေကသွားနေတာကွာတို့တွေအဲ့တော့စနစ်ကြနဲ့ထည့်ဖို့လို့ဒီထိတ်ဆုံးကအနက်ကွာအနက်ကိုတို့တွေဒီဘက်တိုးလိုက်တဲ့အတွက်အနက်ရောင်ကြီးများလာတယ်အဲ့တော့ကျွန်တော်တို့အနက်ရောင်ကိုအယောင်ပြေးလေးတို့ချိန်ခြင်းလို့ရှိရင်ချိန်ခြင်းလို့ရွှေ့ပြီးချိန်တယ်လှည့်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကလှည့်ရမှာမဟုတ်ဘူးဒီဘက်ကနေပြီးတော့မှအမှလှည့်ပြီးတော့မှကျွန်တော်တို့ရသုံးရတာပေါ့နော်ဒီဘက်ကနေလှည့်ပြီးတော့မှအယောင်ပြေးလေးဘယ်လိုသုံးလဲလှည့်ပြီးသွားလို့ရှိရင်ပြန်ရွှေ့ဒီတုပ်ချောင်းပြန်ရွှေ့ပြီးတော့မှပြန်သုံးပေါ့အဲ့လိုမျိုးနဲ့ကျွန်တော်တို့ထည့်ခြင်းတဲ့အယောင်တွေထည့်လို့ရတယ်ဖြုတ်ခြင်းတဲ့အယောင်တွေဖြုတ်လို့ရတယ်ကိုဆွဲခြင်းလို့ဒီလိုဆွဲလို့ရတယ်ဒါဆိုလို့ရှိရင်တို့တွေဒါ guardian color တွေထည့်တတ်ပြီအဲ့တော့ကျွန်တော်တို့ pattern color တွေဘယ်လိုသုံးလဲဥပမာပြကျွန်တော်တို့ဒီမှာကွာဒီ rectangle 2ကိုဒီမှာဆွဲလိုက်တယ်အဲ့တော့ကျွန်တော်တို့ဒီမှာ rectangle 2ဆွဲလိုက်တယ်ပေါ့နော်အဲ့တော့ဒီ pattern color အနေနဲ့ကျွန်တော်တို့ switch ထဲမှာသွားပြီး save ထားခြင်းတယ်ဥပမာပြကျွန်တော်တို့ဒီဟာကို switch ထဲမှာသွား save ထားလိုက်တယ်ကျွန်တော်ဒီ pattern လေးသုံးမယ်ပေါ့သုံးမယ်ဆိုကျွန်တော်တို့ဒီမှာအယောင်လေးတစ်ယောင်ရှိမယ်ပြီးတော့လို့ချင်းကျွန်တော်တို့ဒီမှာ border ကိုအနက်ရောင်နဲ့ပုံလေးတစ်ပုံဆွဲလိုက်မယ်ပေါ့ကွာအဲ့တော့ဒီမှာ rectangle 2ယူပြီးကျွန်တော်တို့ဒီမှာဆွဲလိုက်တယ် stroke ကအရန်2နဲ့ stroke ကိုလည်း short လိုက်မယ်ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့အရင် pattern တွေယူသုံးခြင်းနဲ့အရင် pattern တွေယူသုံးခြင်းတဲ့ကောင်ကျွန်တော်ယူသုံးလို့ရတယ်ဒါလေးကိုနှိပ်လိုက်ရုံပဲအဲ့မှာကျွန်တော်အဲ့ pattern တွေဝင်လာမယ်ပေါ့4000ကွက်တွေဝင်လာတယ်ပေါ့အဲ့တော့မှထပ်ပြီး design ပုံစံပါညာပြောင်းခြင်းသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရလုပ်လို့ရတယ်အဲ့တော့ဒီ pattern တွေကိုပဲနှစ်ချက် click နှိပ်ပြီးတော့မှအဲ့ဒီ pattern ကိုဘယ်လိုပုံစံပြောင်းချင်တာလဲဥပမာပြ grid လားဒီလိုအုတ်တိုင်းဒီလိုတန်းစီတဲ့ဟာမျိုးလားပြီးသွားလို့ရှိရင်ကျွန်တော်တို့တွေကဒီလို column မျိုးလားဘယ်လိုစီချင်တာလဲကိုစီချင်တဲ့ပုံစံကျွန်တော်ရွေးချယ်လိုက်အောင်ပဲပေါ့နော်အဲ့ဒါရွေးချယ်ပြီးသွားလို့ရှိရင်ကျွန်တော်လောက်အောင်မှာဒီဘက်တောင်းမှာ dam ဆိုတာလေးပေါ်ပါတယ်အဲ့ dam ဆိုတာလေးနှိပ်လိုက်တာ ਨੇ ကျွန်တော်တို့အဲ့ပုံစံ design တွေပြောင်းကုန်တာပေါ့အဲ့လိုမျိုးနဲ့လေကျွန်တော်တို့တွေကဒီ switch မှာ save ပြီးတော့မှကျွန်တော်တို့ဒီ pattern အနေနဲ့လည်းသုံးလို့ရပါတယ်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ဒီ pattern ကိုပြန်ဖြတ်ချင်တယ်ဆိုလို့ချင်းကျွန်တော်တို့တိတ်အများကြီး straight to မဟုတ်ဘူးဖိလာလိုက်
ဖိပြီးတော့မှဒီအမိုက်ပုံးနဲ့ထည့်လိုက်လို့လည်းရတယ်ဒါမှမဟုတ်ကလစ်တစ်ချက်ထောက်ပြီးဒီအမိုက်ပုံးလေးကိုနှိပ်လိုက်လို့လည်းရတယ်ပေါ့နော်အဲ့လိုမျိုးနဲ့လုပ်လို့ရတယ်အခုလောဆယ်ဒီဟာလေးနှိပ်လိုက်တဲ့အတွက်ဒီမှာပတ်တန်ပုံစံပြောင်းသွားတာတွေ့ရလိမ့်မယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့တွေဒီ stock ပေါ့ဒီ stock နဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပြောပြပေးမယ်ဒီ stock ပါလည်းပဲပုံစံအမျိုးမျိုးကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဥပမာပြကျွန်တော်တို့ဒီမှာ star ပုံလေးရှိတယ်အဲ့ star ပုံမှာကျွန်တော်တို့ရဘလို့အထူသွားခြင်းလဲဒီဘက်မှာဆိုအဲ့တော့ကျွန်တော်ဒီဟာကို stock ကိုအနက်ရောင်ပြောင်းပြမယ်အနက်ရောင်ပြောင်းပြပြီးဒီဘက်ကကိုလိုချင်တဲ့ design stock ကိုဒီဘက်မှာဆိုပါသွားဒီဘက်ကထူသွားတယ်ထူပြီးပါသွားတယ်အဲ့လိုပုံစံမျိုးပြောင်းပေးတယ်အဲ့တော့ဒီဟာဆိုမထူမပါလေးအဲ့လိုမျိုးပေါ့ဒီမှာလာပြီးပြောင်းလို့ရအချွန်ပုံသဏ္ဍာန်တွေပြောင်းတယ်ဒီဘောင်းတွေကိုကြည့်ကြည့်နော်အဲ့တော့အနာကွတ်တွေလိုက်ကြည့်ကြည့်အဲ့မှာပုံစံတွေပြောင်းသွားတွေ့ရလဲအဲ့လိုမျိုးတွေပြောင်းလို့ရမယ်နောက်တစ်ခုက basic info ဆိုဒါကတော့ line အဖြောင်ပေါ့နော်ဘောင်းအဲ့ဘောင်းမှာကျွန်တော်နောက်ထပ်ဒီလိုအမုံလေးဖြစ်စေချင်တာလားဒီလိုဖဲကြိုးလေးနဲ့ဖြစ်စေချင်တာလားဒီလိုဟာမျိုးနဲ့ဖြစ်စေချင်တာလားအဲ့လိုမျိုးတွေလည်းလှုပ်ထားလို့ရတယ်အဲ့ဒါတွေကကျတော့ဒီဘက်ဘေးမှာလည်းပဲပါတယ်ပေါ့နော်ကျွန်တော်တို့ဒီမှာဒီမှာ brush ဆိုတော့အဲ့တိုင်းပဲဒီဟာလည်းပဲအဲ့ brush ကလည်းပဲကိုယ်တိုင်ဆောင်းလို့ပဲဖန်တီးထားလို့ရတယ်ဖန်တီးပြီးဒီထဲထည့်ထားလို့လည်းရတယ်အဲ့ဒါရဲ့နောက်ပိုင်းတိလာလိမ့်မယ်ဗျာအဲ့ဒါဆရာပြောပြပေးမယ်နော်โอเคအဲ့ဒါတည်သွားပြီဆိုနောက်တစ်ခု stock ကနောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုရင်ဒီမှာလောလောဆယ်အဲ့ဒါလေး stock လေးပြန်တင်လာအောင်မယ်တင်ပြီးတော့ဒီ stock မှာထပ်ပြီးရှင်းပြစရာလေးရှိတယ်ပေါ့နော်အဲ့တော့ဆရာတို့ဒီဘက်ထောင်းမှာကြည့်လိုက် corner ဆိုတာပါတယ် cap တို့ corner တို့ align stock ဆိုတာပါတယ်နော်အဲ့ဒါလေးတွေကိုဆရာနားလည်အောင်ရှင်းပြပေးမယ်အဲ့တော့အရင်ဆုံးမြင်းဖြောင်းလေးတစ်ချောင်းဆွဲလိုက်မယ်ဆရာဒီမှာမြင်းဖြောင်းတစ်ခုဆွဲလိုက်မယ်အဲ့တော့မြင်းဖြောင်းတစ်ခုဆွဲလိုက်တဲ့အခါမှာဆရာကြည့်လိုက်ဒီထောင်းတွေက4000အကွက်ကြီးဖြစ်နေနော်4000ကွက်တိကြာနေအဲ့ဒါကိုတို့ရ stock မှာသွားနှိပ်လိုက်တယ်အဲ့ cap stock ရဲ့ cap မှာဆိုဒါဆိုအနာကလုံးသွားတယ်ပေါ့ဒီဟာဆိုအနာကပြားသွားတယ်4000ဖြစ်တယ်အဲ့4000မှာကျွန်တော်တို့ရဒီ point နဲ့ခွာခြင်းနဲ့ဆိုဒီဘက်တောင်းဟာရွေးတယ် point နဲ့ကွက်တိကြခြင်းနဲ့ဒီဘက်ကဟာကိုရွေးတယ်အနာလုံးခြင်းနဲ့ဆိုဒီဟာလေးကိုရွေးတယ်ပေါ့နော်အဲ့ဒါတစ်ခုပေါ့နောက်တစ်ခု corner ဆိုတာတော့ဒီလိုပုံတွေမှာအများစုသုံးကြရတယ်ပေါ့နော်အဲ့တော့ဥပမာဘယ်လိုဟာမျိုးလဲဆိုဒီ star လေးမှာကျွန်တော်ပြမယ်ဒီပုံမှာဆိုလို့ရင် down တွေက corner down တွေကဘာဖြစ်နေလဲချွန်နေတယ်အဲ့ဒါကိုdown တွေလုံးလေးဖြစ်စေခြင်းနဲ့ဒါမှမဟုတ်လေဒီလိုဖြစ်စေခြင်းနဲ့ကွက်တိတုံးခြင်းနဲ့လုံးလေးဖြစ်စေခြင်းနဲ့ပြီးသွားလို့ရှိရင်ချွန်ခြင်းနဲ့ဒီမှာလာပြောင်းတယ် align stock ကကြတော့ကျွန်တော်တို့ဒီကျယ်ပုံလေးကိုချက်ကြည့်ပါကျွန်တော်တို့ချမှတ်ထားတဲ့ပုံထက်ကြည့်ကျွန်တော်တို့ဒါဆိုဒီ border ဘောင်ပေါ့နော်ပုံနဲ့အတွင်းထဲကိုရောက်သွားတယ်အပြင်ကိုရောက်ချင်နေဆိုလို့ချင်းကျွန်တော်တို့ဒီမှာဒီဘက်ဒါဆိုအပြင်ကိုထုတ်လိုက်တယ်ကျွန်တော်ပုံတစ်ပုံဆွဲလိုက်ဆိုဒီပေါင်ရဲ့အပြင်ကိုရောက်သွားဒီ stock ကလေအဲ့တော့အတွင်းထဲမှာဆိုရင်ဒီဟာ stock ကိုအတွင်းထဲမှာထားပြီးသုံးတယ်ဒါမျိုးဆို stock ကိုအပြင်မှာထားပြီးသုံးတယ်ဒီမှာသတိထားမိပါလိမ့်မယ်နော်အဲ့လိုမျိုးတွေကျွန်တော်တို့သုံးကြဒါကတော့အလဲပေါ့ဒီဘက်တောင်းကတော့အလဲမှာထားပြီးသုံးတယ်ဒါကတော့အတွင်းမှာထားပြီးသုံးတယ်ဒါကတော့အပြင်မှာထားပြီးသုံးတယ်အဲ့လိုမျိုးနဲ့သုံးတယ်ဒါဆို cap လဲတည်သွားပြီတို့တွေ corner လဲတည်သွားပြီ align stock လဲတည်သွားပြီဒါဆိုလို့ချင်း stock ရဲ့သဘောတရားတွေတို့တွေဘာဖြစ်သွားပြီလဲဆိုရင်နားလဲသွားပြီဒါဆိုလို့ချင်းတို့တွေတင်ခဲ့တာဒီနေ့ color ဖြည့်တာတည်ခဲ့တယ် gradient color ထည့်တည်ခဲ့တယ်ဒီဘက်မှာကျွန်တော်တို့တွေgradient ကိုမှ3ပုံ3နည်းလေးတွေအဲ့ထဲမှာ switch box ထဲမှာ pattern ထည့်ပြီး3ပုံ3နည်းလေးတွေဆရာပြပေးခဲ့တယ်ဒါဆိုလို့ရှိရင်တို့တွေဒီအပိုင်းတော့အဆင်ပြေသွားပြီဆရာတို့အဲ့ဒါဆို unit 3မှာပြန်ဆောင်ကြမယ်နော် okay အားလုံးပဲပတ်မိုင်ပါ